ဓမ္မအတတဘလဖဲအပူးကွေအနိခိကထောဘလလောဝေယရုရှလင်နေဒါကဆောဟုထောတာလောဝေဒာလောဘွာလောဆောတကာအမီမေယေရှုတကာတီဝီအလောခိတောတောတောနေဝေဆောထောတမှုထောကေဝေဒာလောလောလလူမလောဒါကဆောဤမာဟုဝဟောခုဒောဘေညာနီလောအဝဲမေမေရှိယတကာလောဘွာခုခွာလာဝဲနီလောမောပကဆုကမုဒောခွာတိကေတကိုစုဘူးကွေအနီခိကထောဓမ္မအတလဆောဤတကိနောမေမေဒီနေတော့ဘာတုတလေယကမာပွားလတုကုအော်လဘာယူတာဖို့အစောပါတကားနေတိလေလာတော့ရလေသူစညာလို့ကေလာတော့ရလေသူစညာလို့ကေလာတော့ရလေသူစညာလို့ကေဘာမနူးလေမေအမအဲ့လာမနူးတမိလေလာတော့ရလေသူစညာလို့ကေလာတော့ရလေသူစညာလို့ကေလာတော့ရလေသူစညာလို့ကေမမေရဲ့ဓာအီးအခုပြတော့ဘာအတော်လို့တကားရဲ့အတူလောThank you.
ये कह के भागा ल मेमे में खि भले या कुछ है जो डा मन उगे कह के नटा दिखे मेमे भाई उरा पो सो बा डा उगे कह के नटा दिखे हा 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 ดาคีโนลูซาฟอดาวินดาลีอยาบลาตะเตเตผาคีโคเมรอดาตะไพลูเตนอทอเกบวาละดากโดละสิเวตะโตวิลอคีดากระเซตะตะมูทอเกรอเลจานิโคฮีลอนะกลูนิโตกะเบคาทาตาคูนิโตอะเปลตะพาอะตุกะเฮคูนิอะซูละมูนาวิโดกะสิบาเตบาวากอมูละ เอาเวเพเซตเทกินีเนดาตีนีตะวีนิตะเกดามีมาตาตินีโดดาเลมาตาลัคคิตะคาอีกะมาเอจาดูนีเลอขอฉิตะกิโนเวลีดูอุดอบวาโบดาโบดะพาโลเกเลโลอีตุฉิเกตุตะเกดอเฮคาตาตวาคุตะเก สักขะออลารูมิอินเตอร์เซปโนดอปาบวาโบดาโบดิเกเมเมกซาซอบาอเวเตดะพาอีตาเฮออบอดูดาเล do ati lo no no ne bwa wa ni me bwa ge to lo da ga lo da ma ata phe yesu ba da bla tho lo thu su nya alu do ti wi alo khi to to lo a me mu nwi ni kla mu a kho thi de ni wo wo ni su ta mu ขอต้อนรับทุกท่านเลยจะมาในใจมานูจีจาจงจีอุทาโดอตุยวาโลเวโลจาจีนิโอเลอะอะมะนีนีดาเฮซูจาเอโดมาบลากิบอลอะซูซาโดบอตุอุตาอุทาโลอิมาจาโลโดนูจี เทดมิโอเลโซดานามุตะพาอิซูโออุมิอะโลโลอิซิเตกะตะนะมิยาซายาโกอุมิมะนามิเฮนดะอะโซคูโอคะบูโดชินะเมนอุมาตะนะเมนอุระโอโลทาจิยาวะอะมาตะ ဒီမှာဆိုးကြောတဲ့အထူးသဖြင့်ဒီမှာဘောဘောဆုံးမှုလည်းအတူတူဒီဒီမှာဒီပေါ့ချောတဲ့ကောင်းတယ်လို့ပြောတာဒီအိုတော့ချောတာဥပ္ပစ္စောလို့ပြောတယ်ဘာလို့ကြာပြီးတော့ပါတော့ဘာပေါ့လို့ရှိတဲ့ခါလက်ဆူဆော်ပြီးလာလို့ပြောပြီးကြောင်းလို့ပတ်ပတ်ပတ်ကြောက်တော့ဖို့တော့ဆုံးမှုတော့ခါလို့ရူးနေတာဆက်ဆက်ပြောတယ်လို့ဒီဘက်ကမှပြီးတယ်ဟုတ်လား
ပွားမဆွဲပွားတယ်ဟာပုစတ်တို့ခိုင်းတာပါလီတာတူတူရပင်ညာလောသူခုပွားနှစားရွေးပုံရရှိ lo aba ta pla tho a lo ti pi nya a lo de ya a we to o k in lo a we k sa cha de ni tho de ge si ma a ple bo ta kha lo a we le pa we su ka ni ဒီသမားကစားလေဒီသမားဒီသမားဒီသမားကစားလေဒီအေအော်ဒနာလေရတာတဲ့ဘာတို့ကသူတပ်လာပြီးတေးလာပါတော့ဟေးဒီကစားဒီကစားဘာမှတတာပြရစစ်တန်နေနေစောပေးတယ်စာပေးပါတယ်ဒါဘာမှတတ်မှတေးဝဲဝီလော လို့နေစီတမှာဝယ်ပွဲတော့တာဘာသာဘုံမရှိရတာကြီးလောမှာတရာဘုံတနာလဲအဝဲတီးပါတနာဒီတကိဘဝစီတူတော်တော်ဝင်တော့ဘုရားဇောတဲ့ဘုရားဒီမိုးအိအမှုတစ်ခါလက်စွတ်တာတောက်ကိုဒီကခေါ်လာတာနဲ့တော့တူလို့ ဟမ်ပါဘီလက်စွတ်တာကဘုလီအချီငါတစ်ဖက်တလေးကလေးအတားဒီဝီဝီတတ်တော့ကိုခေါ်လို့ဘလဲနူစွတ်တာတော့ကိုပါစားတချို့ကိုပဲစားပါမိမိပချီကလူတရာလောက်အကူလောက်ပါတော့ဖေးတာနေတော့မေတော့အဝဲစစ်ပါပါလဲသူခုပေါ်နေစားရီကိုလို့ရှိအဘတာပါတော့အော်လဲသူစညာအလုပ်တလာလို့ပါစားအဝဲတို့ဖေးနေလဲပါ ကစားလို့နချိမကစားဖဲလေလောတာတာအလိုမှုတော့တာတာခွေလို့ပြေအောင်လောတဲ့တီလောလောခီလောလောဝါလောရနာတတိလောကစားကွတ်ထဝဲလောပြပါယူလောဘောခုပြေအောင်လောဖဲနေနာဟုဘောကတူးတာလောရောခီလောချီဘောကြောတော့ရစုကမူလောမိဘောတာတာအလိုလောတော့ဘောကြောကူယူမီလောစီနမရယ်အနီတော့ ဒီနေ့စီတာတော့နေတော့လက်ခေစုတာတာကိုတော့ပချီလန်တာတာကိုအိုကလောလောပချီခဲဒါကညာဝတ်တဖာတော့ကစားတော်လည်းဖဲနေပါဒီစီတီဝဲတော့ဂက်စားတဲ့ကိဝဲလီတော့အဝဲတတိပါမေမှုဝဲတော့မောမင်းအပါတာစိတ်ထောက်ပြတ်တကေခေကေဆက်ထူးတာကေတဖာတယ်လီ